ဒီနေ့ကတော့မော်လမြိုင်ရောက်တော့ငါဖြိုးမနက်ဆာဆာခဲ့တဲ့အားလေးကိုတင်ဆက်ပေးလိုက်ပါရယ်ဖြိုးမနက်ဆာအဆုံးထိကြည့်ပေးကြပါဦးရှင်ဟယ်လိုအလုံးမင်းမင်းလာပါရှင်ဖြိုးရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါရယ်ဖြိုးကမော်လမြိုင်ရောက်တုန်းကမိုးဆန်းကဖေးဆိုင်မှာပေါ်တော့မနက်စာသွားစားခဲ့တဲ့ဘလော့လေးဖြစ်ပါတယ်အဲအဲ့လိုနိုးလက်ဖက်ရည်ကုံမြလာလားအဲ့လိုနိုးလက်ဖက်ရည်ရဲ့ရွှေတောင်နော်ရွှေတောင်တုတ်ရယ်ပြောရှင်မော်လမြိုင်ပဲလဲရယ်ပဲလဲခုတ်ရယ်အဲ့ဒါအရင်မှာတာလဲမနော်ဒါကြက်ဥကြက်ဥမုံနဲ့ကြက်ဥနဲ့တူတူပဲဟောအဲ့အဲ့ဒါမျိုးပဲလားငါပစုံလုံးပါတော့မရှိတော်ပါပါရှိမှာဒါကကြတော့ဒီဆိုင်ရနာမည်ကြီးရွှေတောင်တုတ်လို့ပြောတယ်ကိုစားကြည့်မယ်နော်ဒီဆိုင်မှာလေမော်လမြိုင်ပဲလိုက်ကောင်းတယ်ဆိုလက်စားတာကော့ဝိုင်းကြီးရဲ့ကျိုးအဲ့ရထားတာစောလို့ခင်စားကြပါဦးလေစားကောင်းတယ်ပဲမုတ်စစ်စီလေးနဲ့မရစစ်စစ်လေးနဲ့လေတော်စားကောင်းတယ်အတုံးဆုံးနဲ့လည်းမတူကမျိုးလင်းသူ့ပါသေးရမကြပါဘူးမိုက်ရဒါလည်းမိုက်ပြီးလို့ရှိရင်မော်လမြိုင်မှာနာမည်ကြီးတာလေမော်လမြိုင်ပဲလေးပြီးလို့ရှိရင်ဒီမိုးပဲလေးတွေပုံစံမျိုးစုံစားတာပေါ့နော်ဒီခါပြောလို့မှားရတာကပဲလေးခုတ်တယ်စားကြည့်ဦးမယ်ဆက်ကြပါဘယ်ကြည့်ရောအနာကျွတ်ကျွတ်လေးနဲ့လေပြီးအလဲမအဲကြက်ဥလေးနဲ့ပါရဲ့စားလိုက်ရဣပြီးတော့လေးမျိုးလေးကျွတ်တဲ့ရတာရဣတဲ့ရတာရတော်တော်မိုက်တယ်ညာမကြီးလားဘိုးရမကြီးခင်ရောပါဆွေတောင်တော့တော့ဖြိုးတော့သဘောကျသွားပြီအန်ဒီရပလာတာမှားလိုက်တာပါခါကြည့်အောင်ဉာဏ်ဆောင်မစားခြင်းညာကြပြီးစားကြည့်လိုက်အောင်စီဗမ်းနဲ့စားကြပါဦးဆက်ပါမယ်ငါချက်သွားတော့အားကြပါကောင်းရောမနက်စာကိုပြင်လို့စားရဲဆိုတော့အစုံမဲ့ဖို့မှစားကြခဲ့ဒီကလှည့်ကြတာကတော့လမ်းတည်းပလာတာဖြစ်ပါရဲ့ပူနေရောပဲတော့ဘလို့လေးလည်းမသိမဲ့တော့ဒီတဲကိုတံမြာသေးညစ်လာအောင်ဩအတီးရွအစုံနဲ့ဟိုလမ်းတည်းမုံနဲ့တူမယ်ပေါ့ဆိုတော့ဘီလေးမှဆိုလို့ရှိရင်လန်တေးမော့ရှိရလေအဲ့ဒါကြောင့်ဆာမွန်နဲ့ဒါကြတော့ plus platter style လုပ်လိုက်လို့ဖြစ်မယ်လန်တေးပလာတာလို့ခေါ်တယ်။ဆက်ကြပါဦးရှင်။တွားလေမဆလာနဲ့မွှေးလေးနဲ့ဆက်ကောင်းတယ်။တံမြာလေးညှစ်လိုက်တော့လေအနံ့လေးပို့ပြီးတော့မဆလာနဲ့တံမြာနဲ့ပေါင်းတော့တော်တော်မွှေးသွားတာပဲ။ဟွန်းလုံးဒီချိန်ပါတော့ဆက်လဲဆက်လဲ။နော်ကောင်းလိုက်ရဆက်ပြီးတော့စားလိုက်ပါဦးမယ်မော်လမြိုင်ရဲ့မိုးဆန်ကဖေးမှာပြိုလဲစားတာပေါ့နော်မနေ့ကအကောင်လုံးကြိုက်နေသေးလားရွှေတောင်ဒုတ်ဆိုတာလည်းတော်တော်ကြိုက်တယ်ပြီးတော့ပဲလဲခုတ်လဲတော်တော်မိုက်တယ်ရှယ်ပဲအဲ့ဒီနှစ်ခုကတော့အကြိုက်ဆုံးဒါလေးကကြတော့
ဒုတိယအကြိုက်တာပေါ့နော်သူကကျွန်တော်ဖိုးတို့ဘက်ကမန်တေးမောင်းနဲ့တိတ်မကွာဘူးစားလို့ရောကောင်းတယ်ပုံမှန်အရသာပဲပေါ့နော်ကြိုက်ပါလေဆက်ပြီးတော့စားလိုက်ပါဦးမယ်နောက်တော့လည်းကြောက်လို့ရှင်နေဖိုးဖဲတွားပြီးတော့ခါးစားကြအောင်မယ်ဆက်မှကြည့်ရှုပေးကြပါဦးရှင်တက်တာဆက်ပြီးတော့စားလိုက်ပါဦးမယ်